အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကို PUBG Mobile နဲ့ပတ်သက်ပြီးအကြောင်းအရာ၄ခုကိုဖော်ပြပေးသွားမှာဖြစ်ပါတယ်ပထမတစ်ခုကတော့ PUBG Mobile လာမယ့် Premium Grade အသစ်ရွှေအောင်မဲဝတ်အစ်ကို Game နဲ့မှာဘယ်နေ့မှာ Stream ရမလဲဆိုတာပြောစရာရှိပါတယ်ဗျာဒီမှာဆိုလက်ရှိသွားနေတာတော့ Custom Grade သွားနေတာဖြစ်ပါတယ် Custom Grade ပြီးသွားပြီဆိုတော့တငယ်ချင်းတို့ Premium Grade ကို Stream ရမှာဖြစ်ပါတယ် Custom Grade ပြီးဖို့ဆိုရင်ပေါ့ဗျာအချိန်26ရက်တောင်ကျန်နေတာဖြစ်ပါတယ်ပြောချင်တာတငယ်ချင်းတို့နေရွှေအောင်မဲဝတ်အစ်ကိုပေါ့ဗျာနောက်လ23ရက်နေတာမဟုတ်ဘူး24ရက်နေတိုင်း Game နဲ့မှာ Stream ရမှာပဲဖြစ်ပါတယ်ဗျာဒီမှာဆိုရွှေအောင်မဲဝတ်ဘေးဆိုတော့ Upgrade Gun ကို Stream ရမှာလဲဒါနဲ့ပတ်သက်ပြီးမှာတော့တည်ချတဲ့ Leak ထွက်ရှိထားတာမျိုးမရှိသေးပါဘူးဗျာတည်ချတဲ့ဆို Leak ထွက်ရှိလာပြီဆိုရင်တော့ကျွန်တော်တငယ်ချင်းတို့ Video ပြန်ဖော်ပြပေးသွားမှာဖြစ်ပါတယ်ဒီမှာတငယ်ချင်းတို့နေရွှေအောင်မဲဝုန်းနေဘလောက်ထိမှစုပြီးသွားပြီလေပေါ့ဗျာကျွန်တော်ကတော့အင်တကာ M7 စစ်တူဖောက်လိုက်တာဖြစ်ပါတယ်ဒါကြောင့်ပေါ့ဗျာကျွန်တော်စီမှာကြည့်ရမယ်ဆိုတော့ရွှေအောင်မဲဘုံကဆိုဘာမှမရှိပါဘူးဗျာအခုမှကျော6ပုံပဲရှိသေးတာဖြစ်ပါတယ်ဒီမှာဆိုဘလူးဂန်လာမလဲပေါ့ဗျာဒါတော့ကျွန်တော်တစ်ချက်လုံးစောင့်ကြည့်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ PUBG Mobile လာမယ် RPA9 နဲ့ပတ်သက်ပြီးမှပြောကြည့်ကြည့်ရအောင်ဗျာလက်ရှိသွားနေတာတော့ကျွန်တော် RPA8 သွားနေတာဖြစ်ပါတယ်ဒီဆို RPA8 ပေါ်ရဘယ်နေ့ပဲချိန်မှာကျော် RP တော့ခတ်မလဲဆိုတာပြောစရာရှိပါလေဗျာနောက်လာကျော်14ရက်နေ့မြန်မာစတော်ချိန်မနက်6နာရီခွဲချိန်လက်ရှိ RP ပေါ်ရ RPA8 ကကျော်တော့ခတ်သွားမှာဖြစ်ပါတယ်ဒါကြောင့်ပေါ်ရတကယ်ချင်းတို့နေ RP mission တွေပါလေဖြည့်ဖို့ကြံသေးတယ်ဆိုတော့ level 100မလို့ရသေးဘူးဆိုရင်တော့နောက်လာပေါ်ရ14ရက်နေ့မြန်မာစတော်ချိန်မနက်6နာရီခွဲနောက်ဆုံးချိန်ရတာဖြစ်ပါတယ်mission တွေ bari ဖြည့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာနောက်တစ်ခုကတော့ bonus pass point လာတဲ့တကယ်ချင်းတွေအနေနဲ့ပေါ်ရတရက်ကျော် bonus pass ကဘယ်တော့ချိန်ပြီးမလဲဆိုတာပြောစရာရှိပါတယ်နောက်လာ14ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲချိန်တည်းရဲ့ bonus pass ကလည်းကျပြီးသွားမှာဖြစ်ပါတယ်ဒါကြောင့်ပေါ့ဗျာဒီကောင်နေကျ redeem မလုပ်ရသေးဘူးဆိုရင်တော့ mission တွေပါလေးဖြည့်ပြီးမှဒီကောင်နေပေါ့ဗျာ collect လုပ်ထားဖို့ကျွန်တော်ပြောလို့ပါတယ်ဗျာအချိန်တော့ကျော်လိုသေးတာဖြစ်ပါတယ်နောက်လာကျော်14ရက်နေ့မှဒီကောင်နေကျပိတ်မှာပဲဖြစ်ပါတယ်ဗျာဒီမှာပဲကျပြောစရာရှိတာ PUBG Mobile လာမယ့် RP9 RPO game နဲ့မှာပဲနေ့မှာတွေ့မြင်အောင်လဲဆိုတာပြောစရာရှိပါတယ်နောက်လာကျော်14ရက်နေ့မှာပဲတွေ့မြင်အောင်မှာဖြစ်ပါတယ်မြန်မာစံတော်ချိန်မနက်6နာရီခွဲချိန် RP9 ကိုကျ game နဲ့မှာတွေ့မြင်အောင်မှာဖြစ်ပါတယ်နောက်တစ်ခုကျပြောစရာရှိတာလက်ရှိ season 19မှာတကယ်ကျ rank တွေပါတင်နေရဆိုရင်ဘယ်နေ့ဘယ်ချိန်နောက်ဆုံးထားပြီးမှဆို rank တင်လို့ရလဲဆိုတာပြောစရာရှိပါတယ်ဗျာဒီမှာကျွန်တော်နောက်လာ14ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲနောက်ဆုံးထိုင်းမှဆို rank တင်လို့ရတာဖြစ်ပါတယ်အနောက်ပိုင်းမှာချိန်မယ်ဆိုရင်တော့တကယ်ကျွန်တော် TR ပေါ့ဗျာ reset ဖြစ်သွားပါလိမ့်မယ် rank ကျသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ပေါ့ဗျာတကယ်ကျွန်တော်လက်ရှိ season မှာ ace သွားခြင်းမျိုးပဲဖြစ်စေ ace master ace dominator conqueror အစရှိသဖြင့်ပေါ့ဗျာဘယ် TR ကိုသွားခြင်းလဲနောက်လာ14ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲမတိုင်ခင်ကျော် rank တင်ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတော့နောက်တစ်ခုကတော့ PUBG Mobile လာမယ့် update version 3.4 game မှာဘယ်နေ့မှာတွေ့မြင်ရမလဲဆိုတာပြောစရာရှိပါတယ်ဗျာဒီမှာချုပ်ဒါနဲ့ပတ်သက်ပြီးမှ PUBG Mobile ကနေ official release date ကျော်ထုတ်ထားတာမျိုးတော့မရှိသေးပါဘူးဗျာဒါပေမဲ့တည်ကြတဲ့လောက်ကတော့တကယ်ကျွန်တော်အနေနဲ့နောက်လာပေါ့ဗျာ10ရက်နေ့17ရက်နေ့ဒါမှမဟုတ်12ရက်နေ့ပေါ့ဗျာဒီ3ရက်10ရက်ကျန်တကယ်ကျွန်တော် update ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာချုပ်တည်ကြတဲ့လောက်ဖြစ်တာတော့နောက်လာ17ရက်နေ့ကျရင်ပေါ့ဗျာတကယ်ကျွန်တော် global update ကိုကျွန်တော် game ထဲမှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီမှာ PUBG Mobile ကနေ official ကျော် release date ထွက်လာပြီဆိုရင်တော့ကျွန်တော်တကယ်ကျွန်တော် video တစ်ပုတ်မှာပြန်ပြောပါမယ်ဗျာနောက်တစ်ခုကတော့ PUBG Mobile ဘက်ကနေဒီနေ့ပေါ့ဗျာ week 8ကျော် RP mission ထွက်ရှိလာတာရှိပါတယ်ဒီမှာချုပ် mission တွေကိုလည်းကုစုံဘလို့ဖြည့်ရမလဲပေါ့ဗျာဒါနဲ့ပတ်သက်ပြီးမှတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာပထမတစ်ခု mission ကိုပြောရမယ်ဆိုရင်တော့ classic mode တပွဲထဲမှာဆိုရင်သူ3ယောက်ကိုရှင်းရမှာဖြစ်ပါတယ်နောက်တစ်ခုကတော့ classic mode Erangel မြို့မှာ hospital ဆိုတဲ့နေရာရှိပါတယ်အနည်းအားဖြင့်အမိုးပေါ်မှာတစ်ခါဆင်းရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Titan Mode မှာကျွန်တော်ငါးဝဲဆွဲရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Boy ဒီမှာစစ်စုဝါမင်းနဲ့600အချိန်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Classic Mode Ronald Mew မှာ Bolt Action Rifle နဲ့ရန်သူ3ယောက်ကိုရှင်းရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်ရမယ်ဆိုရင်တော့ Classic Mode မှာပေါ့ဗျာကိုယ်အဖွဲ့တငယ်ချင်းနဲ့အတူ Titan Mode တော်ရင်ကိုမီတာ5000ပြည့်အောင်ကျော်ပတ်မောင်းရမှာပဲဖြစ်ပါတယ်ဗျာဒီလိုပုံစံလုပ်လိုက်တဲ့ကျွန်တော်ဒီရက် mission ကလည်းပြည့်သွားမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ Classic Mode မှာကိုယ်အဖွဲ့တငယ်ချင်းနဲ့အတူရန်သူ1ယောက်ပို့ပေါ့ဗျာပန်တဲဦးနဲ့ကျော်ရိုက်ရှင်းရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ Titan mode မှာကျွန်တော် ship ဝယ်ဆောင်ရရတာဖြစ်ပါတယ်နောက်တစ်ခုကတော့ classic mode မှာ SA ace နဲ့ရန်သူ၂ယောက်ကိုရှင်းရမှာဖြစ်ပါတယ်နောက်တစ်ခုကတော့ game ထဲမှာ၃ယောက်ဝင်ရမှာဖြစ်ပါတယ် week 8နဲ့ကျွန်တော် week 9အတွက်ပြောတာဖြစ်ပါတယ်နောက်တစ်ခုကိုကြည့်ရမယ်ဆိုတော့ classic mode မှာ pain killer ပေါ့ရချွေဖို့ကျွန်တော်တစ်ခါတောက်ရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်ရမယ်ဆိုတော့ classic mode မှာ level 2 ကြီးကောက်ပေါ့ရတပွဲကောက်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကိုယ့်အဖွဲ့တငယ်ချင်းကို gift တစ်ခါပေးရမှာဖြစ်ပါတယ် popularity ပေါ့ဗျာကိုယ်ကြိုက်တဲ့ popularity ပေးလိုက်ပါဒါဆိုကြော်ဒီရဲ့ mission ကလည်းပြည့်သွားမှာပဲဖြစ်ပါလိမ့်ဗျာ။ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုပေါ်ပြပေးလိုက်တဲ့ PUBG Mobile နဲ့ပတ်သက်ပြီးအကြောင်းအရာတွေကိုတော်တော်လေးကိုနားလည်သဘောပေါက်သွားရလို့ကျွန်တော်မျှော်လင့်ပါလိမ့်ဗျာ။ဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါလိမ့်ဗျာ။တကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုမျှတမယ်လို့လည်းကျွန်တော်မျှော်လင့်ပါလိမ့်ဗျာ။အခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါလိမ့်ဗျာ။